သင့်အသားရည်ကိုဆူပြေဝင်လက်စီနှစ်သက်စရာရွှေမုံလေးတွေပါဝင်လို့ရွှေသွင်းစရာမလိုဘဲရွှေလိုဝင်တဲ့အသားရည်ကိုပိုင်ဆိုင်နိုင်ပြီပေါ့ရခိုင်ပြည်နယ်ဗုဒ္ဓတောင်မြို့နယ်စီတောင်ကျွာကဒေသခံပြည်သူ၅ဦးကြီးထိမှန်တေဆုံးပြီး၈ဦးထဏ်ရာရရှိခဲ့တဲ့အကြောင်းစီတောင်ဆရာတော်ဦးစာရဏကအတည်ပြုပိန်ကြားပါရယ်မက်စလာ၂၁ရက်နေ့ကစီတောင်ကျေးရွာကိုတပ်ရင်အား150လောက်ရောက်လာပြီးည9နာရီလောက်မှာပြစ်ခတ်တံတွေပောက်ကွဲတံတွေကြားရပြီးရွာကိုပစ်တာဖြစ်တယ်လို့စီတောင်ဆရာတော်ကမိန်ပါရယ်အပြန်အလှန်ပြစ်ခတ်တာမရှိဘဲရွာမှာတပ်ကနေရာယူထားတာရှိနေပြီးညအချိန်ဆိုတော့ဘသူပစ်တာလဲဆိုတာအတိအကျမျက်မြင်ပြောဖို့ခက်တယ်လို့လည်းဆရာတော်ကပြောပါရယ်လက်ရှိရွာအနေထားကတော့ရွာသားတွေအလုံးနီးပါးနီးစပ်ရွာကိုထွက်ပြေးသွားကြတယ်လို့ဆိုပါရယ်အခုဖြစ်စဉ်နဲ့ပတ်သက်လို့အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းဦးစီးဘုံမှုကြီးဝင်းစုံဦးကိုဆက်သွယ်မေးမြန်းရပါတော့နေမြေရှင်းလင်းရေးလုပ်တဲ့အခါမှာစီတောင်ကျေးရွာတဝက်ကပြစ်လို့အပြန်အလှန်ပြစ်ခတ်တာတွေရှိတယ်လို့ပြောပါရယ်ဒီညတော့ကျွန်တော်တို့ရဲ့လုံခြုံရေးချက်ပွဲဝင်တွေကဒီစီတောင်ဝင်းကျင်တဝက်ပေါ့နော်စီတောင်သပ္ပထပေါ့ဝင်းကျင်တဝက်မှာကျွန်တော်တို့ကနေမြေရှင်းလင်းရေးလုပ်တယ်စီတောင်ရွာတွေကနေပေါ့အများဆုံးဖြစ်တာပေါ့အဲအကြောင်းမလို့တောင်းကျမ်းသူတွေဒီရွာတွေကနေပြီးတော့မှခံပြစ်တဲ့အတွက်ကြောင့်မလို့ရှိတဲ့နေရာကိုအပြန်အလှန်ပြစ်ခတ်မှုတော့ဖြစ်ပေါ်တာရှိတယ်။အဲကြတော့ရွာသားတွေတန်းရရာချင်းမရာချင်းကတော့ဟုတ်လားဟိုကျွန်တော်တို့ကြောင့်လားဟိုအေးကြောင့်လားဆိုတော့ကျွန်တော်တို့ကတော့ဒါကတော့အတိအကျမသိဘူး။တော့ပြောနိုင်တာတစ်ခုကတော့အေးတောင်းကျမ်းသူတွေရွာတွေကနေပြီးတော့မှကျွန်တော်တို့ကိုပြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကလည်းထိခိုက်တန်းရရတာရှိတယ်။ကျွန်တော်တို့ကိုပြစ်တဲ့နေရာကိုကျွန်တော်တို့ကပြန်ပြစ်ရတာဖြစ်တယ်။အကြောင်းပဲပြစ်ခတ်တာတော့မရှိဘူး။ရခိုင်တမတော်အေဘက်ကတော့စီတောင်ရွာမှာတိုက်ပွဲဖြစ်တာလုံးဝမရှိဘူးလို့ပြောခွင့်ရပုဂ္ဂိုလ်ခိုင်တုခါကပြောပါတယ်ကျွန်တော်တို့ဘက်ကတိုက်ပွဲဖြစ်တာလုံးဝမရှိဘူးဗျာတော့အဲ့ဒီမှာဓမ္မတမတော်ဘက်ကနေပြီးတော့ဒါရွာသားတွေကိုနေပြီးတော့တက်တက်သူတို့ဒီဟိုတမန်တက်တက်ဝင်ပြီးတော့ဒါပြစ်တတ်သွားတာဆိုတော့ကျွန်တော်တို့လည်းအဲ့ဒီနေရာမှာတိုက်ပွဲဖြစ်တာလုံးဝမရှိဘူးအင်္ဂလိပ်ခေတ်ကခင်လာတော်မှနော်ဟိုတစ်ဖက်နဲ့တစ်ဖက်တိုက်ကြတဲ့အခါအဲ့လိုမျိုးအရသာတွေကိုဟိုလိုက်တာတာမရှိဘူးအခုဓမ္မတမတော်ရဲ့လုံးရကနော်ပြောမယ်ဆိုလို့ရှိရင်ဒါစိတ်ကြေးရရာသူအောက်တန်းကြတဲ့အလုပ်ကိုသူတို့လုပ်နေတယ်။ရခိုင်ပြည်နယ်ဗုဒ္ဓတောင်မြို့နယ်စီတောင်ကျေးရွာမှာအင်ဂျီ300ကျော်ရှိပြီးလူဦးရေ1500ကျော်နေထိုင်ပါတယ်။လက်တလုံးမှာရခိုင်ပြည်နယ်အတော်များများမှာတပ်မတော်နဲ့ရခိုင်တပ်မတော်အေအေတို့ကြားမှာတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်ကြောင့်စစ်ရှောင်ပြည်သူအရေအတွက်တပေါင်းဝင်းကျင်အထိတိုးလာပါတယ်ခင်ဗျာ။